အင်းဝရွှေနဲ့ရှင်ဆင်မြူရှင်တရသူဟာမမင်းသမီးနဲ့လက်ထက်တဲ့မင်္ဂလာပွဲတော်ကိုခုနှစ်ရက်တိုင်တိုင်အကြီးအကျယ်ပြုလုပ်ပါတယ်မိမိရခင်ကရွှေရခဲ့တဲ့မိမိရဲ့ကောင်းကြီးဘိုးမယ်ကိုမင်းလျော့မိနေတယ်ခုနှစ်ရက်လုံးလုံးချိန်ဆဖို့အနာကနေဖာချင်းမရှိတဲ့အတွက်မိမိရဲ့ကောင်းမှအမျက်ဒေါသထွက်နေတယ်ချိန်ဆဖို့ကမိမိအားတပါးသာဖြစ်ပြီးညာရီချိန်ရောက်ရင်တော့နန်းတွေထုံးစံအရာမိမိအားတွေနေတဲ့ယာယီနန်းတဲမှာသွားနေရမယ်။ဒါပေမဲ့ဘရင်တည့်ရသူကသူဆံမြန်းရနန်းဆောင်မှာသာခေါ်ထားလေတော့မိမိအားတို့ကြောင့်တိုးတီတိုးတီပြောကြတဲ့အတွက်မိမိရဲ့ကောင်ဘိုးမယ်မှမခံမရှက်ဖြစ်လို့ရတယ်။တချို့ကလည်းရှေ့စောဖို့ကိုမိမိရဲ့ကောင်မြောက်တော်မယ်။ဘိုးမယ်ကြီးပြုတ်တော်မယ်စသဖြင့်အတင်းတွေဆိုကြတော့မိမိရဲ့ကောင်ရဲ့အမျက်ကအထုတ်တိတ်ကိုရောက်လို့ရတယ်။အဲ့ဒီကအစီအစဉ်တစ်ခုကိုအကြီးအကျယ်ရေးဆွဲလို့ရတယ်။မိမိရဲ့လူယုံကိုစာနဲ့ဆောင်ယူစီကအုံမောင်လေးတန်မွားကိုတော်ပီးစီနေ။စာမှာတည်ရသူသည်တည်တဲ့ရှိကိုမကြည့်။မိမများနေတာပြောသည်။လက်ယုံရီမရှိစစ်ဖြစ်ကြည့်ပြီးတည်ရသူအငိုက်တွင်ဝင်တိုက်ပါ။တည်ရသူမရှိလျင်အင်းဝရွှေနှန်းကိုသိမ့်မလို့ဆိုပါရယ်။အုံမောင်လေးတန်မွားလည်းမိမိရဲ့အမတ်တွေနဲ့တိုင်မြင်နေ။အဲဒီကအမတ်တချို့ကမတိုက်ရန်ဆွေးနွေးပါရယ်။ဒါပေမဲ့တိုက်ရန်လုံးကြံမှုဘက်ကတားရဲအတွက်ကြောင့်အုံမောင်လေးတန်မွားလေးမိမိရဲ့စစ်တီအင်အား4000ကျော်နဲ့ချီလာပါရီအဲ့ဒီချိန်တည်ရသူမှအောင်မင်းလေးအရက်ရောက်နေပြီးယာယီနန်းတွေကအနိုင်ယူစံစားနေပါရီအုံမောင်လေးတန်မွားလေးအဝေးကစကန်းချကလွတ်လွတ်ပြီးအချောင်းကိုတိကျစုံစမ်းစီပါရီမိပြေကောင်ဘုမယ်လေးပရိယေနဲ့အင်းဝစစ်သားတွေကိုမိမိရဲ့စံတဲနဲ့ရှိမှဖိတ်ခေါ်ကပွဲကြီးသဘင်လုတ်ပြီးမင်းနဲ့တကွအများစုသောစစ်သားတွေကိုမူးအောင်အရက်တိုက်ပါရီအဲ့ဒီညမှာဘီရင်လေးအပြောင်းလွန်တော်မူပြီးအိမ်မောကြနေချိန်ရဲမက်များလေးသတိရောနေချိန်မှာအုံမောင်လေးတန်မွားကရုတ်တရက်ဝင်တိုက်ပါရီအဲ့ဒီကအင်းမတည်ရသူကသတိကောင်းသူဖြစ်တယ်စင်ငင်တဲ့ကြားတဲ့အတွက်ချက်ချင်းထကမိမိရဲ့စီတော်စင်ရှိရာကိုမြင်းနဲ့အလျင်သွားပါရီအဲ့ဒီမှာစီတော်စင်ဖြစ်တဲ့ရဲခက်ဆန်လကိုစီကရန်သူကိုခံပါရီဒါပေမဲ့ရန်သူဘက်ကအင်အားကြီးတဲ့အတွက်ကြောင့်ပြားသုံးချက်မိကစင်တော်ဘွားကလဲကြပြီးနှဲ့ရွာဆံမာရီဒါပေမဲ့အင်းဝဘုံမှုတို့ကဘရင်နှဲ့ရွာဆံဒီကိုမသိပဲရန်သူကိုသာရေရွချွန်ချွန်တိုက်တော့အုံမောင်လေးတန်ဘွားမှမခံနိုင်တဲ့အတွက်နောက်ဆုတ်ပါရီစစ်ပွဲမှာကြာရှိပြီးနနက်မိုးတော့မှပြီးတော့ပြီးလျင်ပြီးချင်းဘရင်ရှိရာကိုအပြေးလွှားသွားကြရာရှုံနှင်းမှအလောင်းတော့ကိုတီးမှဝန်းနေကြပါရီအင်းဝဘရင်တည်ရသူရဲ့မိတော်ကရှမ်းဖြစ်တယ်တည့်ရသူဟာရုပ်စင်းလဲခန့်ပြီးလှပသူလည်းဖြစ်တယ်။မိဖုရားလေးများသူဖြစ်တယ်။အရွယ်လျှောက်ကလေးကအင်းဝနေပြီးတော့ရှိနမကျော်ရိုင်းကိုလိုက်ပြီးစနောက်တက်သူဖြစ်တော့ဒမေတော်မင်းကောင်ကအလွန်စည်းကမ်းကြက်မဲ့ထားရတယ်။နယွာဆန်းချင်းမှာတက်တော်31တာရှိသေးပါတယ်။အဲ့ဒီအခြေခင်ပြီးမှမူမတ်တူလည်းဘရင်အလောင်းတော်ကိုရွှေမန်ကောင်းမထဲကအင်းဝနေပြီးတော့ကိုသေဆောင်ပါတယ်။အဲ့ဒီအချိန်အင်းဝနန်းတော်မှကြံခဲ့တဲ့မူမတ်တီကဘရင်နှဲ့ရွာဆန်းချောင်းတရင်ကြတော့ချက်ချင်းမေတစောင်းမိဖုရားကမွေးတော်မူလေမင်းလာငယ်ကိုနန်းတင်ပါရီအင်းဝဘရင်တည်ရသူကမိဖုရားကောင်နဲ့သားသမီးမထွန်းကတစောင်းမိဖုရားနဲ့သာသားတော်တစ်ပါးတွန်းကားပါရီမင်းလာငယ်ကတတ်တော်ကိုနှစ်သားရှိသေးပါရီတကယ်ရေ989ခုအေဒီ1425ဩဂုတ်လမှာအင်းဝနန်းတွင်ရှိတတ်တော်ရှိအမတ်ကြီးများအသက်ကြီးသောအမတ်တွေအုပ်စုကနေပြည်တော်ကိုပြန်လည်ချီတက်လာတဲ့မူမတ်တွေရဲ့အကြံကိုယူခြင်းမရှိဘဲမင်းကြီးတည်ရသူနှဲ့ရွာဆန်းချောင်းကြားသိတဲ့အခါအသက်ကိုနှစ်သာရှိတဲ့မင်းလာငယ်ကိုနန်းတင်ပါရီအဲ့ဒီတဲ့ရင်ကိုမိဖုရားဖုံးမေကြတော့ဘရင်တည်ရသူရဲ့တစ္ဆာကိုခံတဲ့အမတ်တွေဝမှုတွေကိုစင့်ခေါ်ပြီးအတင်တို့သခင်တည်ရသူနှဲ့ရွာလားတည်နေမြမကြသည်တစောင်းမိဖုရားကိုလူလားတဲ့အုပ်စုတွေကမင်းသားမင်းလာငယ်ကိုချက်ချင်းနန်းတင်သည်အဲ့ဒီအမတ်များသည်မုံကိုစစ်ပြုတ်ခြင်းကိုလက်ခံနေမဟုတ်အသင်တို့ကျွန်ုပ်တို့ရွှေနန်းတော်ပြန်ရောက်တော့ကျွန်ုပ်တို့ကိုအရှိန်ထောင်းမည်လို့ဆိုပြီးသွေးခွဲပြန်ပါတယ်အမတ်တို့ကလည်းမင်းလာငယ်နမ်းမတက်တော့မြေသူကိုနန်းတည်ရမည်ကျွန်တော်မျိုးတို့လည်းစစ်တီရဲမက်များစွာရှိသေးပါသည်တတော်ရှိအမတ်ကြီးများကျွန်တော်တို့ကိုလုံးချက်နိုင်မှာမဟုတ်စိုးရင်တော်မူမူပါနဲ့လို့ပြန်လျှောက်ထားကြတော့မိဖုရားဖုံးမေမှာဘလို့မှပြန်မပြောနိုင်ပေရှိပါတယ်အဲ့ဒီကကျေးတော်ညူစားကိုစာစီပါရယ်အဲ့ဒီစာမှာနန်းတော်ရဲ့အလင်းမြန်ဝင်စီကမင်းလာငယ်စားရဲ့စားခွက်မှာအစိမ့်ခတ်စီပါရယ်မင်းလာငယ်လေးစားတော်ခေါ်ခြင်းမှာစားမိပြီး
အင်းဝနန်းကိုသုံးလသားဆန်ရပြီးတော့နေရွာလာရှာပြန်မာရီနောက်တလမှာအင်းဝပြည့်ရှင်ဟောင်းတင်းရသူရဲ့ရှုံလောင်းတော့နေပြည်တော်ကိုရောက်ပါရီအမတ်တို့လည်းမင်းသားမရှိတော့တဲ့အတွက်နန်းတွေထုံဆက်ရာဘသူ့ကိုမှထိနဲ့အံ့နိုင်ခြင်းမရှိဖြစ်တယ်အဲဒီကမိဖုရားဘုမေကအမတ်တွေကိုသူ့ဘက်ပအောင်တင်သွင်းနေနီးမျိုးမျိုးနဲ့တင်သွင်းတော့မိဖုရားကောင်ပတ်ပါတဲ့အမတ်တွေကအစည်းစိမ်မြဲတယ်မတောက်ခံတဲ့အမတ်တွေကနင်းနေတဲ့ဓမ္မမဟုတ်တေတံတွေကိုရာကုန်ပါလေမိဖုရားဘုမေကျမကြီးတော်ညူစာကိုနန်းတည့်ရဖြစ်တယ်တချို့သောမက်တွေကဘိုးတော်မင်းကောင်ရဲ့ဆွေတော်မျိုးတော်ကောင်မွေးတဲ့မင်းညီမင်းသားတွေကိုထိနှံတည်ခြင်းမိမိမိဖုရားဘုမေကိုမနိုင်တဲ့အတွက်ကြောင့်လက်လျှော့လိုက်ရှာတယ်မိဖုရားဘုမေထိနှိုင်းကျင်းနိုင်ခြင်းမှာဘီဟောင်းတည့်ရသူပေါ်သစ္စာရှိတဲ့စစ်တင်နာပတိဖြစ်သောဘုံမူရာစသိန်းချံကိုမိမိဘက်အပိုင်တင်းသွေးထားနိုင်ခြင်းကြောင့်ဖြစ်တယ်အဲ့ဒီမှာအမတ်ကြီးတွေတက်တော်ရှင်အမတ်ကြီးတွေထောက်ခံမှုနဲ့ကြေးတော်ညူစာဟာအင်းဝဒီနန်းကိုသိမ်းပါတယ်ကြေးတော်ညူစာကမိမိအမတော်အမိမကြီးတဲ့မင်းသမီးရှင်ဆောင်ဖို့ကိုသာမိဖုရားပြန်မြောက်တယ်အဲ့လိုမိဖုရားဘုမေကမိမိအာဏာတိဆောက်ရေးအတွက်မိမိမယုံတဲ့အမတ်တွေကိုနဲ့နေတန်းဖို့မိမိရဲ့ဆွေမျိုးတွေကိုယာရုကြည်တာစသဖြင့်မိမိအလိုအတိုင်းအုတ်ချုပ်ရီမှာစီမံပါတယ်ဒါအပြင်လူမျိုးဖြစ်တဲ့ဘင်းတည်ရသူရဲ့မေတော်မျိုးတွေကိုလည်းဒုက္ခပေးပြန်ပါတယ်။အဲဒီကတည်ရသူမေတော်လေးမခံနိုင်တော့ပဲမိမိရဲ့ဆွေမျိုးတော်ဖြစ်တဲ့ရှမ်းပြည်ဆော်ဝါဖြစ်တဲ့မွန်ညင်းမင်းစီပြန်ပါတယ်။အဲဒီခင်မှာမွန်ညင်းမင်းဟာယခုကချင်းပြည်နယ်နဲ့တရုတ်ယူနယ်ဒစိတ်ဒေသကိုအစိုးရတဲ့ရှမ်းမင်းဖြစ်ပါတယ်။ရှမ်းဆော်ဝါဘရင်ကြီးကကိုဒေသနဲ့ကိုသာအုပ်ချုပ်ပြီးနေလေရှိပါတယ်။အင်းဝရွှေနှင်းတော်ကိုဘရင်မျိုးမဟုတ်တဲ့ကြီးတော်ညူကနန်းသိမ့်လိုက်တဲ့အတွက်အင်းဝပိုင်းနဲ့နမိတ်မှာထိဆက်လျက်ရှိတဲ့ရှမ်းစော်ဝါရီကအန်ဝကြကူမာရီရှမ်းစော်ဝါရီတင်းမှာဩဇာအင်အားအတောင်တင်းဆုံးဖြစ်တဲ့မောရှန်းသက်ခင်မွန်ညင်မီတရားကမိမိရဲ့နန်းတော်မှာအမတ်တွေကိုခေါ်ယူကအကျိုးအကြောင်းတိုင်ပင်ကြပါရီမွန်ညင်မီတရားဟာရခင်အင်းဝဘီရဲ့မဟာမီးဖြစ်ကအရေးကြောင်းပေါ်ရင်တော့ကုညီမဲဖြစ်ပါရီတကယ်ရီ998ခုနှစ်မှာမွန်ညင်မီတရားကအင်းဝနေပြည်တော်ကိုတိုက်ခိုက်ဖို့ဆုံးဖြတ်လိုက်ပါရီကလေးကြီးတောင်ညိုနန်းတက်ချင်းနောက်ွယ်မှာမိဖုရားဘုမေပောင်ဝင်ပတ်သက်နေသည်ကိုမွန်ညင်မေသိရတဲ့အတွက်ဒေါသထွက်ပြီးစေပြင်းချီလာခြင်းဖြစ်ပါတယ်။အင်းဝဘရင်တရသူနဲ့ရွာဆက်ချင်းမှာမိဖုရားဘုမေတစိတ်တသိသာပောင်ဝင်ပတ်သက်ကြောင်းသိရတဲ့အတွက်ပို့ပြီးတော့နှလုံးနာပါတယ်။အေဒီ1426ဖေဖော်ဝါရီလမှာမွန်ညင်မေကရေတက်အင်အား3000ရေတက်ကိုကတာမြို့မှာဖွဲ့ကစုံစင်ပါတယ်။ကြီးတက်အင်အား8000တိုက်စင်200မြင်းတက်1000နဲ့ချီတက်လာပါတယ်။အဲ့ဒီစစ်တရင်ကိုကြေးတောင်ညိုကြတော့မိမိရဲ့ခြေစုံမိဖုရားဖြစ်တဲ့မွန်မင်းသမီးရှင်စောဘုကိုပကန်းကိုပို့ပါတယ်။အဲ့ဒီနောက်တောင်ငူစာတောင်နှင်းစာတို့ကိုတင်သွင်းကလက်နဲ့အများနဲ့ရှေတန်းကခုခံစီပါတယ်။ဒါအပြင်မွန်ညင်းမင်းရဲ့ဩစာကိုမခံလို့တဲ့အုံမောင်လေးတန်းမွားကလည်းမိမိဘက်ကတိုက်စီကမွန်ညင်းမင်းကိုနိုင်ရင်တော့မော်ရှမ်းပြည်ကိုအုပ်ချုပ်စေရမယ်လို့တင်သွင်းပြီးခုခံစီပြန်ပါတယ်အဲ့ဒီအင်းဝရှေတန်းတက်တွေကမွန်ညင်မင်းတက်တော်ကရှေတန်းတက်ဖြစ်တဲ့မွန်ညင်မင်းရဲ့သားတော်မူကောင်စာနဲ့ဝန်းသူစာတို့တက်နေတွေကအပြင်းထန်တိုက်ကြပါတယ်ကြီးတက်ရှေတန်းနဲ့ပြန်လည်တိုက်ကြရာအင်းဝတက်တွေပြတ်ပါတယ်တိစိမခန်နဲ့အင်းဝတက်ပြက်ကနောက်ဆုတ်ပြီးစစ်ကူရီနဲ့ပေါင်းကဝှစ်ချက်မှာထပ်ပြီးစီးချိုတိုက်ခိုက်ပြန်ပါတယ်မူကောင်စာနဲ့ဝန်းသူစာတို့လည်းထပ်မံအပြင်းထန်တိုက်ပြန်နေလူသူအင်အားမများတဲ့အတွက်တက်ကိုဆုတ်ကခမင်းတော်ရဲ့တက်ကိုစောင့်နေကြပြန်နေ။မွန်ညင်းမင်းရဲ့တက်တွေနဲ့ပြန်မောင်းကဝိချက်မှာခံနေတဲ့အင်းဝခန်းတက်ကိုအပြင်းထန်တိုက်ရာအင်းဝတက်မခံနိုင်မေးဆုတ်ခွာရှာပြန်နေ။အဲ့ဒီချိန်အုံမောင်ဆော်ဝါထက်ကိုမွန်ညင်းမင်းကစပူပါရီ။တိုက်လျင်အသင်မင်းစစ်ရှုံးပြီ။မတိုက်ဘဲအုံမောင်ကိုပြန်ရင်တော့ဆော်ဝါအဖြစ်နဲ့ကောင်းကောင်းနေထိုင်နိုင်ပြီ။မိမိရဲ့လမ်းကိုရွေးလော်လို့စစီရာအုံမောင်ဆော်ဝါလေးမိမိရဲ့တက်ကိုနှုတ်ကအုံမောင်ကိုပြန်ပါတယ်။အုံမောင်ဆော်ဝါပြန်တော့မွန်ညင်မီကမိမိရဲ့သားတော်နှစ်ပါးကိုရွှေချင်းရက်ကိုကူးစိတ်ပြီးတိမြုပ်ခံတဲ့အကြီးအကျယ်တိဆောင်စီပါတယ်။မွန်ညင်မီကတော့လှေတက်အင်အား3000နဲ့ရေထဲမှာခိုင်မာခံတက်ဆောက်ကနေပါတယ်။အဲ့လိုအင်းဝါကိုဝိုင်းရံထားပါတယ်။ကြေးတော်ညူကယခုမိမိတို့အင်အားတည်နေ၏။တက်တော်ကိုရခိုင်တိဆောက်ကရခိုင်မာအင်အားစုပြီးပြန်ထရင်တော့တိမ့်မိန်ဆိုပြီးပုံမှုတွေနဲ့တိုင်မီပြီးတော့အင်းဝတက်တွေကိုညာကတတိစိန်ထွက်စီကပြေးတော်မူပါတယ်။အဲ့ဒီချိန်အင်းဝနေပြီးတော့မှရာစသိန်းကြံဘုံမင်းက
တသားအနှဲငယ်နေဆောက်ကရန်သူတို့မရှိမိစီဘူးနေပါတယ်။မွန်ညင်မြလည်းအဲ့ဒီအကြောင်းကိုမရှိမိပဲရှိပါတယ်။ကျေးတောင်ညူကအင်းဝတက်တီနဲ့ဆုံရဆလင်းမြုပ်ကိုရောက်ချိန်မှာဆလင်းစားကညက်နဲ့ရှမ်းမင်းရှိရာကိုစားစီပါတယ်။တက်တော်ကိုရခိုင်တိဆုံကရခိုင်မအင်အားစုပြီးပြန်ထရင်တော့တင့်မဲဆိုပြီးဗုံမူးတွေနဲ့တိုက်မိပြီးတော့အင်းဝတက်တွေကိုညကတတိစိတ်ထွက်စီကပြေးတော်မူပါတယ်။အဲ့ဒီချိန်အင်းဝနေပြီးတော့မှရာဇသင်းကြံဘုံမီကတက်သားအနှဲငယ်နဲ့ဆောင်ကရန်သူတို့မရှိမိစီရန်နေပါရီ။မွန်ညင်းမင်းလည်းအဲ့ဒီအကြောင်းကိုမရှိမိပဲရှိပါရီ။ကျေးတောင်ညူကအင်းဝတက်တွေနဲ့ဆုပ်ရဆလင်းမြုပ်ကိုရောက်ချိန်မှာဆလင်းစားကငှက်နဲ့ရှမ်းမင်းရှိရာကိုစားစီပါရီ။ဆလင်းစားစီနဲ့စားရတော့မွန်ညင်းမင်းကမိမိရဲ့သားတော်ဝန်းသူစားတက်ကိုဆလင်းကိုဆင်းလို့တဲ့။မွန်ညင်းတက်တွေမရောက်မီကလေးကျေးတောင်ညူကအပြင်းပြကဆလင်းမှာနေစာရောက်ပါရီ။ကျေးတောင်ညိုနေစာလျှောက်တော့မိမိအားဘိုးမေကခန္ဓာဝရီကိုဝင်ကချစ်ကိုခေါ်မယ်လို့ဆိုလျာလိုက်ပါလာတဲ့ဘိုးမူကဗိသိက်ခံထားတဲ့ဘေးမတပါးရေအဲ့လိုမလုပ်သင်စစ်ကိုနိုင်အောင်တိုက်ပြမယ်လို့ဆိုကမန်းဆက်တော်ရာကိုချီတက်ပြီးခန်းထက်ဆောက်ကနေပါရီကျေးတောင်ညိုနေစာရောက်ကြောင်းမွန်ညင်းမိတ်ကြတော့အင်းဝနေပြီးတော့ကိုဝင်ကဗိသိက်ခံပြီးတိရိတိဘဝနာဒီဒရာပဝါရပဏိတသုမယာစာဝေးကိုခံပြီးအင်းဝရွှေနှန်းကိုရှမ်းတုံးဆန်ပမာတုံးဆက်နှမျိုးလုံးနဲ့ကြီးမကတိမ့်ပိတ်ပါရီ။မွန်ညင်းမင်းတရားကအေရီ1426မင်းလာမှာအင်းဝမှာမင်းလုံအုပ်ချုပ်လေးပါရီရှင်။ဟုတ်ကဲ့ပါဒီကနေ့မှာတိဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွန်ရင်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရီရှင်။အစားအနေဆုံးထိနားဆင်ရပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရီ။ဒီနေ့ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့တွေဆိုရင်တော့ကျမတို့ရဲ့စမ်းမြ channel လေးကိုလည်း follow လုပ်လို့နှိပ်ခဲ့ပေးကြပါဦးရှင်။